ရှိခုနှစ်မေလ၂ရက်နေ့၃ရက်နေ့များကနှစ်ပေါင်း130ကျော်အတွင်းအပြင်းထန်ဆုံးတည်ကြည်ပျက်စီးမှုအများဆုံးဖြစ်တဲ့နာဂစ်ဆိုင်ကလုန်းမုန်တိုင်းဖြစ်ပါတယ်။